ရှမ်းမြောက်ဒေသအပါအဝင်မန္တလေးနဲ့စကိုင်းတိုင်းအတွင်းကတရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေစစ်ကောင်စီဘက်ကလက်လွတ်ရတာပိုများလာပါတယ်စစ်ကောင်စီရဲ့စစ်ရေးရှုံးနိမ့်မှုတွေနဲ့အတူရှမ်းမြောက်နဲ့ဆက်ဆက်ဒေသတွေမှာရှိတဲ့တရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်း16ခုရှိတဲ့အထက်10ခုကိုတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကအပြည့်အဝထိန်းချုပ်မှုလုပ်လာနိုင်တာပါဒီအထက်မှာမူဆယ်နဲ့ချင်းရွှေဟောနေဆက်စည်းဝါးရေးပူးပေါင်းဆောင်ရွက်မှုစီမံကိန်းတွေပြင်ကွန်းလုံတံတားနဲ့လောင်ချိုကတကြားဆက်ယုံတွေပါဝင်ပါတယ်ထီးချိုင်မြို့နယ်အတွင်းကတကောင်းနီကဲဆက်ယုံမတရားမြို့နယ်ကအယ်ဖာဗီလက်မြေဆက်ယုံတွေလည်းထိန်းချုပ်ခံထားရပါတယ်ရှမ်းမြောက်ကအဓိကကျတဲ့ကုံသွဲရေးလမ်းမိုင်းတွေနဲ့ရေနံပိုက်လိုင်းကိုလည်းတိုင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကတစိ့တစ်ပိုင်းထိန်းချုပ်ထားပါတယ်ဒါအပြင်ရခိုင်မှာရှိတဲ့တရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်းအများစုဟာလည်းထိန်းချုပ်ခံထားရပါတယ်ရခိုင်ပြည်နယ်မှာတရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်းဆက်တစ်ခုရှိတဲ့အထက်၉ခုကိုအာရခတပ်တော်ကတစိ့တစ်ပိုင်းထိန်းချုပ်ထားတာပါဒီအထဲမှာရေနံနဲ့တဘာဝထန်းငွေပိုက်လိုင်းအပါအဝင်ကြောက်ဖြူတဘာဝထန်းငွေ၃စွမ်းအင်စီမံကိန်းရေနဲ့စိတ်ကန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းတို့လည်းပါဝင်ပါတယ်ရခိုင်ပြည်နယ်ကတရုတ်စီမံကိန်းတွေကိုကြည့်ရင်ကြောက်ဖြူဒေသကိုဗဟိုပြုထားတာတွေ့နိုင်ပါတယ်ပြီးခဲ့တဲ့ဇွန်လဆန်းတုန်းကတော့တရုတ်တန်အမတ်နဲ့အဖွဲ့ဟာကြောက်ဖြူကို၃ရက်ကြာတွားရောက်ခဲ့ပါသေးတယ်မြန်မာနိုင်ငံကတရုတ်ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေကိုအစွမ်းကုန်ကာကွယ်သွားမယ်လို့တော့စစ်ကောင်စီဥက္ကဋ္ဌကဂတိကဝတ်ပြုပြောဆိုပါတယ်မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်အသည့်ရဲ့တန်အမတ်ခန့်အပ်လွားပြီးအပွဲမှာအဲ့ဒီလိုပြောခဲ့တာပါတန်အမတ်တစ်ကလည်းမြန်မာနိုင်ငံကတရုတ်စီမံကိန်းတွေနဲ့တရုတ်ဝန်ထမ်းတွေရဲ့လုံခြုံရေးကိုအကာအကွယ်ပေးဖို့တောင်းဆိုခဲ့ပါတယ်ဒီရက်ပိုင်းမှာမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်နဲ့တရုတ်နိုင်ငံသားရေးဝန်ကြီးတို့ဘေကျင်းမှာတွေ့ဆုံခဲ့ပါတယ်တခြားနိုင်ငံတွေရဲ့ပြည်ရင်းရေးကိုဆွတ်ဖက်မှာမဟုတ်ဘူးလို့တရုတ်နိုင်ငံသားရေးဝန်ကြီးကအဲ့ဒီတွေ့ဆုံမှုမှာပြောပါတယ်မြန်မာနိုင်ငံဦးဆောင်တဲ့ငြိမ်းချမ်းရေးဖြစ်စဉ်ကိုအားပေးကူညီသွားမယ်လို့လည်းသူကပြောခဲ့ပါတယ်